လူလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပြည်တွင်းပြည်ပရှိကြတဲ့ရဟန်းရှင်လူပြည်သူအားလုံးဘေးရခတ်သိမ်းကင်းဝေးကြ၍ကျန်းမာချမ်းသာပျော်ရွှင်ကြပါစေ။ကျွန်တော်တို့ဘလူးလိုက်ဆိုင်မိသားစုကဘယ်ကိစ္စပဲလှုပ်လှုပ်တရီဝရိယစေတနာပညာရှေ့တန်းထားပြီးလှုပ်တာ။အခုဘေးရင်ဟောသားနေ900တာသမီအတွက်ကဘာအတွက်ဘလူးလိုက်ဆိုင်ကနေကျွန်တော်တို့ခေါ်ကြပေးနေတယ်သိသမျှမှတ်သမျှပြောပြပေးတော့နော်။အဲ့ဒီနေရာမှာတခုတိဖို့ကကံကြမ္မာဇာတာတစောင်းကိုစစ်ဆေးရင်အဓိကအချက်၅ချက်ကိုကျွန်တော်တို့အရင်ဆုံးစစ်ဆေးရပါတယ်ပြီးတော့မှသူ့ရဲ့ကြာရှိတဲ့ဓာတာကိုကိုအောင်ဟောရတာပေါ့လူတယောက်ကိုကြည့်တော့မှဆိုရင်နံပါတ်၁ကြောနဲ့ဖြာနဲ့ကပ်ပြီးတော့ယောဂဝိညာဆိုရှိသလားမရှိဘူးလားရှိရင်ဒီဇာတာမှာတွေ့ရင်ဘာလို့လုပ်ရမလဲဆိုအကြံဉာဏ်ပေးရနံပါတ်၂ဥပ္ပစီယကံပါသလားမပါဘူးလားကာတိုက်ရင်တိုက်ဓာတုလှန်တုတဏ္ဏမံသိကြည်ပျက်စီးရှိလားမရှိဘူးလားကြည့်ရတယ်အစင်အကျင်ရှိရင်ဘလို့ကာကွယ်ရမလဲအကြံဉာဏ်ပေးရနံပါတ်၃ပြင်ပင်ပမ်းမလှုပ်ရှားရတဲ့ဇာတာလားတချို့ငွေကြေးချမ်းသာပေမဲ့ပြင်ပင်ပမ်းမနေတအားလှုပ်ရတယ်နံပါတ်၄တာကွယ်မရာကွယ်အဖေကွယ်အမေကွယ်လင်ကွယ်နဲ့အထီးကျန်ဇာတာလားငွေကြီးရှာနိုင်မှလားအတတ်ပညာရှင်အသိပညာရှင်လားအသက်ရှိမှလားအဲ့ဒါလို့ထောင်ပေါင်းစုံစစ်ဆေးရပါတယ်စစ်ဆေးပြီးတော့မှလူအပ်တာများကိုအကြံဉာဏ်ပေးရပါတယ်ဆေးဆရာများဒီယောဂကိုသိတယ်လို့ကံကြမ္မာပညာရှင်တွေကလည်းကံကြမ္မာအတိတ်နဲ့ကူတော့ရေးမိပါတယ်အဲ့တော့အခု12ရာစုဘွားတွေအတွက်ဟောပြောတဲ့နေရာမှာအလုံးစုံပြည့်စုံမှာတော့မဟုတ်ဘူးပြည့်စုံအောင်လဲခေါ်လို့မရဘူးသို့တော့အတတ်နိုင်ဆုံး95နဲ့80ရာခိုင်နှုန်းမှန်အောင်ဟောပြောပြီးမှဖြစ်ပါတယ်။အဲတော့အဲ့လိုဟောပြောတဲ့နေရာမှာဒီကအကြံပေးထားတဲ့အတိုင်းတချို့အစီအစဉ်တွေလုပ်ရင်းဖြင့်မကောင်းတာတွေပဲကောင်းတာတွေဆယ်ပြီးတော့ပို့ကောင်းအောင်ဖြစ်စေချင်ပါတယ်။ဒါလေးကဗေဒင်ဗဟုသုတအနေနဲ့ဘလူးလိုက်ဆိုင်အနေနဲ့ပြောတာပါ။ကုန်ရာသီဘွားများအကြောင်းပြောပါမယ်။ကုန်ရာသီဘွားတွေဆိုတာဇန်နဝါရီ27ဖေဖော်ဝါရီ18ကြာမှာဝိဖွာသူတွေပဲဖြစ်တယ်ဒီရာသီဘွားတွေဟာယခုကာလမှာအဝေးရောက်လုပ်ငန်းတွေနိုင်ငံခြားနဲ့ပတ်သက်တဲ့လုပ်ငန်းတွေပေါက်မြောက်အောင်မြင်မယ်ငွေကြေးအဟောင်းအသစ်တို့ဝင်လာမယ်ယရနာကုန်တယ်များထွန်းကားမယ်အိမ်ချမ်းမြေတိုက်တာရောင်းဝယ်ဖောက်ကားငားရခြင်းတွေအောင်မြင်မယ်အခက်ခဲရှိလီအောင်မြင်လေပါပဲအဆိုးများကိုအောင်မြင်အောင်ကြော်လွှားနိုင်တဲ့အချိန်ပဲအကောင်းနေနဲ့အစာထိုးပြီးအိမ်တော်ကြီးမိဖက်မိသားစုအတူနေတဲ့ကုမ္ပဏီဝန်ထမ်းများစိတ်ချမ်းသာပါလိမ့်မယ်မိမိရဲ့ဆောင်ရွက်ချက်ကြိုးစားမှုငွေကြေးစတာဒီအကျိုးရှိတဲ့အချိန်ပဲခရီးများများတော့ပါအလှူများများလုပ်ပါပူကောင်းပါလိမ့်မယ်ထီထိုးခြင်းနဲ့ဆိုရင်တော့9-8ပတ်လည်ထိုးပါကံကောင်းမဲ့အကြောင်းတွေကအကြောင်းရင်များပဲဖြစ်ပါတယ်ပူတွေပြီးကန့်ကောင်းမဲ့လူတွေကကြာသပတိတောက်ကြနေနံနေဖြစ်ပါတယ်မိသားစုထဲမှာလက်တွဲလိုက်ပါလောကဝိတုလောကဝိတုလောကဝိတုပရိစ္ဆေဘနေတိုင်းစိတ်ပါမဖြစ်မနေငွေကြေးလိုချင်တဲ့လူတွေခွေးစာချက်ပြီးအရရှိမျက်နှာစနစ်တကျလိုက်ကျွေးပါသူများအိမ်တွေနေရာတွေပြဿနာမဖြစ်အောင်တော့ကျွေးဖို့လိုပါတယ်ရေထဲမှာရှိတဲ့ငါလေပစုံများလဲကျွေးပါလေတဲသွားတဲ့ငှက်များကိုလဲကျွေးပါငွေကြီးမြောက်များစွာဝင်လာပါလိမ့်မယ်ဘလူးလိုက်စတိုင်ကိုကြည့်ရှုနေကြတော့ပြည်တွင်းပြည်ပရဟန်းရှင်သူပြည်သူအားလုံးကျမ်းမာချမ်းသာကံကောင်း၍လူရာပြည့်စုံကြပါစေ